ပေါ်မှာတို့တောင်ပေါ်မှာပါရှိတယ်တောင်ပေါ်မှာပါရှိတယ်သူတို့ရဲ့ရုပ်တုအခုကိုယ်နဲ့အရာရှိတယ်နော်ဒါဆိုဒီတောင်ပေါ်မှာစားဣတရီလာအမျိုးကိုယ်တော့ရုပ်တုတို့ကိုမခုလို့ဒီဣသရေလမျိုးအချို့တွေကရုပ်တုတွေကိုယ်အဲ့ဒါကိုတော့ကိုယ်လေတို့မရဘူးလက်ပြမှာဥတုရောက်တော့မိမကိုချင်းတယ်သူများမရဘူးမဖြစ်မရဘူးရတိလာတဲ့ခံအဲ့အလုပ်သမီးကိုချင်းတယ်ဘူးအဘေတို့ကိုပြန်ခင်းစေဘဒုကမှမခင်းစေဘူးကျွေးစားပုံထားတော့ဥစ္စာကိုပြန်ရွေးတယ်လာပေါ်တဲ့ဥစ္စာကိုမပြေတော့ဘူးအချင်းတန်တဲ့ကမှတင်လာမယူဘူးဆိုတော့အနိုင်ခဲလို့ပြန်မှပုံစားလို့ဆိုရင်မပြေးပြနေတာနော်သူ့ဥစ္စာကိုအနိုင်ထက်မလို့မယူအခုဆိုလို့ရှိရင်တန်တဲ့တဲ့အနေနဲ့ယူတယ်လည်းမတော်သူကိုကျွေးမွေးရွေးအုပ်မရှိတော့သူကိုအုပ်နဲ့ဟိုလိုချင်းလို့ရှိရတော့ပြောရတဲ့လူကိုမိမစားချင်းတော့နော်အတူစားယူဝေကိုမချီဝေကိုမချီအတူယူပြမသူမျိုးကိုအတူစားပြမသူမျိုးကိုချီတယ်မလို့ရအောင်တော့နော်အတမအခုကိုလည်းမခံတော့သူကအမှုကိုတရားတစ်ခုစီချင်းအတမဒီအမှုဒီမကောင်းတဲ့အမှုတွေကိုလည်းမခံပြရဲ့တရားတစ်ဖြစ်စီရင်ဆုံးဖြတ်ခြင်းပေါ့နော်မစီရင်ဆုံးဖြတ်ဒီအတိုင်းကြည့်ရတဲ့စာဆုံးခြင်းကိုပြုပြီးထိုးတူဒီဖြစ်မှတော့သူဖြစ်အကျေစင်စစ်အသက်ရှင်ရတယ်အဲ့လိုဘုရားသခင်ရဲ့စကားကိုနားထောင်တဲ့လူဘုရားရဲ့ပြည့်အတိုင်းနားထောင်တဲ့လူဟာဖြစ်မှတော့သူအသက်ရှင်တဲ့သူဖြစ်တယ်သာဝရဘုရားကမြင်တော်လေအငယ်30မှာတော့ရတယ်ထိုးတူဤသားဒီဓမြတ်တိုက်တော်သူလူအသက်ကိုတတ်တော်သူအရင်စုခဲ့ပြီးတော့သူစေသဆုံးတစ်ခုကိုပြုတော်သူအတူစားယူငွေချီးချင်းကိုပြုတော်သူဖြစ်ရင်အသက်ရှင်ရမယ်နော်အဲ့ဒါလိုမဟုတ်တာတွေကိုလုပ်ရင်အသက်မရှင်မလားခင်လားအသက်မရှင်ရတဲ့လုံးဝအဲ့ဒီလိုဟာအသက်မရှင်ရဘူးသူညွှန်စေပေါ်တော့အမှုမြောက်ကိုပြုတော့ကြောင့်စင်စစ်အတေတချင်းခံရမယ်တဲ့အဲ့တော့မကောင်းတာဘုရားစကားကိုနားမထောင်မကောင်းတာလို့ပြောတာအတေတချင်းခံရမယ်တေထိတ်တော့သူဖြစ်တယ်တဲ့ပြီးတော့နောက်တစ်ယောက်တိကောအခန်းကြီး6အငယ်9နဲ့7ဝိမတရပြခတ်ကျတဲ့ဒါတာမကြောက်ပါဘူးတရားတော်သူတို့ဒီဘုရားသခင်နိုင်ငံတော်ကိုအမွေခံရပြီးဘုရင်တို့မတိကြတော့အလွဲမယူကြနဲ့တရားတော်မိထွန်း၌မြဝဲတော်သူပြုံးစုကိုခွေတော်သူသူမယားကိုပြမတော်သူယောက်ျားချင်းမိထွန်းကိုပြုတော်သူထိုအမှုကိုခံရတော်သူသူဥစ္စာကိုကိုတော်သူဘောဘလုံကျွန်းတော်သူတေးရနေမူရတော်သူစေရကေတော်သူအနိုင်အထက်လူယူတော်သူတို့ဒီဘုရားသခင်ရဲ့နိုင်ငံတော်ကိုအမွေမခံရကြအဲ့ဒါလိုဘုရားစကားနားမထောင်ဘဲနဲ့ရှောင်တင်တဲ့ဥစ္စာမလုပ်တင်တဲ့ဥစ္စာတွေကိုလုပ်တော့သူကဘာခံရမလဲအသေးတချင်းခံရမယ်တေထိုက်တော့သူဖြစ်တယ်နောက်စတိကိုတယောက်စတိအငယ်စတိထဲကတင်တော်ရအချို့တော်တို့ဒီထို့တော်သူဖြစ်ကြတော့လေအခုတွေတခေယေရှုခရစ်နဲ့ခရစ်နာမတော်အားဖြင့်ငါတို့ဖျားတဲ့ခေအေဝေရောအားဖြင့်၎င်းစေတော်တဲ့ရှင်ရိတ်ချောင်းမရတော့လောက်ကြပြီဟုတ်ပြီဒီမှာနိုင်ငံတော်ကိုအမွေမခံရအငယ်ကိုလည်းဆမ်းတော့အငယ်ကိုမှပြုတ်ပြမယ်မတရားတော့သူတို့ဒီဘုရားသခင်နိုင်ငံတော်ကိုအမွေမခံရဟုတ်ပြီဘုရားသခင်နိုင်ငံတော်ဆိုတာပါလေမတေခန်းကြီး6အငယ်30နဲ့ဆုံးမှာပြောထားတယ်ဘုရားသခင်နိုင်ငံတော်ရဲ့ပြောမှချင်းတရားကိုစီးဥစွာဆရာကြတော့ဆရာပြီလားဆရာရတယ်လားဘုရားသခင်နိုင်ငံတော်ကိုမှရှိတယ်
ဘုရားသခင်နိုင်ငံတော်ဘယ်မှာလဲမသိဘူးလားကောင်းကင်နိုင်ငံတော်ကြည့်လားကြည့်ပါလေကောင်းကင်နိုင်ငံတော်ဘယ်မှာလဲဒီလားမလဲကဲတမီပြောကောင်းကင်နိုင်ငံတော်ဘယ်မှာလဲဟမ်ကောင်းကင်နိုင်ငံတော်ဘယ်မှာလဲအပေါ်မှာတမီပြောအပေါ်မှာလားအောက်မှာလားအပေါ်မှာတမီကောင်းကင်နိုင်ငံတော်ဘယ်မှာလဲအပေါ်မှာလားအောက်မှာလားအပေါ်မှာဟုတ်ပြီကဲအပေါ်မှာရှိတဲ့လူတွေထောက်ရအောင်ဟုတ်ပြီလက်မထောက်တဲ့လူဟောအပေါ်မှာဟုတ်အဲ့ဒီလက်ထောက်ရတော့ဟုတ်ပြီတော့ကနေလဲဆိုပါလုကာအခန်းကြီး7 အခန်းကြီး7နော်လုကာအခန်းကြီး7 အခန်းကြီး7ကောင်းကင်နိုင်ငံတော်ဒီအပေပါရှိပြီတပည့်တော်ရဲ့တမန်တော်ရဲ့ပြေတော်ရဲ့အစုတွေကောင်းကင်နိုင်ငံတော်ဒီဟိုမှာရှိပြီဒီမှာရှိပြီဟိုပြောရတော့ခုမရှိဟိုမှာရှိတယ်ဒီမှာရှိတယ်ပြောရတော့ခုမရှိဘူးဘယ်မှာရှိလဲဟာဘယ်မှာလဲကောင်းကင်နိုင်ငံတော်မှာပြောနေသမီးဟမ်လုံးသားတွေပါကောင်းကင်နိုင်ငံတော်လုံးသားတွေမှာထည့်လို့ရလားမရဘူးလားဆိုတော့ဖတ်ကြည့်ဆက်ကိုနေအရင်စတိဆက်လူကာဆက်ကိုနေစတိလူကာဆက်ကိုနေအရင်စတိဒီကြမှာဝေးရတဲ့ကြည့်ပါပြောရတော့ခုမရှိကျောင်းမူကဘုရားသခင်၏နိုင်ငံတော်သည်တင်တို့၏အထက်၌ရှိတော်ရှိခြင်းမိန်တော်မူ၏ကဲကြည့်ရဟာအပေါ်ပါလားအောက်ပါလားကြည့်လားလက်စီဒီမှာကြည့်နော်ဟောကောင်းကင်ဘုရားဘယ်မှာလဲကောင်းကင်ဘုရားဘယ်မှာလဲကဲလိုက်ဆိုကောင်းကင်ဘုရားရှိတော်မူသောကျွန်တော်တို့ရဲ့ဖာကိုယ်၏နာမတော်သည်လူတွေလေးမျက်ချင်းရှိပါစေသောနိုင်ငံတော်ချောင်းပါစေသောကောင်းကင်ဘုရားဘုရားကဘယ်မှာရှိလဲဘယ်မှာလဲကောင်းကင်ဘုရားဘုရားကဘယ်မှာရှိလဲအပေတို့စားရမယ်ပေတို့ဝေးရမယ်မစိုးရင်ချတယ်ချိုးရတို့ဒီသာနာပါတော်ချက်ပွေတက်ချက်ပြီးတင်တော့ဘုရားတင်တော့လူစီကြောင်းကိုလိုက်ဆိုပါကောင်းကင်ဘုရားရှိတော်မူသောဒီတော့ပါသည်ကောင်းကင်ဘုံနဲ့ကောင်းကင်နိုင်ငံတော်တူလားကောင်းကင်ဘုံနဲ့ဘုရားကင်နိုင်ငံတော်တူလားလုံးဝမတူဘူးတူတာကကောင်းကင်နိုင်ငံတော်နဲ့ဘုရားကင်နိုင်ငံတော်အတူတူပဲကောင်းကင်နိုင်ငံတော်ဆိုတာကနော်လူကာကြီးတာလူကာကျတော့ဘုရားကင်နိုင်ငံတော်ဟောဆိုရင်ဘုရားကင်နိုင်ငံတော်ဆိုတာကလူကာကကြီးတယ်ကောင်းကင်နိုင်ငံတော်ဆိုတာကမသေကကြီးတယ်နော်အတူတော့အတူပဲဓမ္မတရားဣတရေလအမျိုးဖြစ်တယ်လူကာကတပါးသူဖြစ်တယ်
အဲ့ဒီခါကျတော့ဒီတည်းလာလူမျိုးတွေကဖျားခင်နေလို့ဆိုတော့မရေဘူးတိတ်မတုံးရဲဘူးဖျားမဆိုတော့အားကြောက်တယ်လောကကျတော့ဖျားတည်တယ်လို့ယူထားတယ်မတေးကျတော့ကောင်းကင်တယ်လို့ယူထားတယ်ဖျားနေတယ်လို့ကောင်းကင်တယ်လို့မရှိလေအပေါ်မှာလားအထက်မှာလားအထက်မှာအဲ့တော့တနည်းအားဖြင့်ကောင်းကင်တယ်လို့ကဘာလို့လဲကောင်းကင်တယ်လို့ပြောတယ်ဘုရားသခင်လားသခင်ဘုရားလားသခင်ဘုရားကောင်းကင်နိုင်ငံတော်ဆိုတာသခင်ဘုရားဘုရားသခင်ဆိုတာဘာလဲခမည်းတော်နော်သခင်ဘုရားဆိုတာဘာလို့လဲသခင်ဘုရားဆိုတာဘာလို့လဲကျန်စာတော်ကိုကျန်စာပြဖို့လို့နော်ဘုရားသခင်ဆိုတာကဒီလားဒီပါပဲကျန်စာမှာဘုရားသခင်လို့ပြောလို့ရှင်တူလေခမင်းတော်နော်တခင်ဘုရားတောင်းလို့ရှင်တူပြောရတယ်သာတော်ဘောဘောလားပါပြီဘုရားသခင်ဆိုတော့ပြောလေဟုတ်ပြီတခင်ဘုရားဆိုတော့ပြောလေဟုတ်ပြီကောင်းတော့ဘောဘောလို့ကဲတာတော့လောကထိုင်နေတာတော့ကောင်းကင်နိုင်ငံလို့ဆိုတော့ပြောတယ်ပြေပါကြားနေတယ်တော့ပြောတာပြေပါကောင်းကင်ဘောပြောတယ်ပြေပါကောင်းကင်ဘောပြောတယ်ဟာလာတယ်ကောင်းကင်ဘောလေကဲတေချာနာထောင်းတော့မှထိုင်နေတော့အဲ့လိုဖြစ်တတ်တယ်နော်တော့ကောင်းကင်ဘောကပြပါလေအခေမဟုတ်လားကောင်းကင်နိုင်ငံတော်နဲ့ဘုရားသခင်နိုင်ငံတော်ကပြန်มาရှိတယ်အဲ့ဒါဘာလို့လဲသခင်ဘုရားလို့သခင်ဘုရားဆိုကောင်းကင်နိုင်ငံတော်တို့မှာဘုရားသခင်နိုင်ငံတော်ဆိုတာဘာလို့လဲသခင်ကောင်းကင်နိုင်ငံတော်တို့မှာဘုရားသခင်နိုင်ငံတော်ဘာလို့လဲယေရှုကကောင်းကင်နိုင်ငံတော်ရဲ့အဖြစ်အပျက်ကောင်းကင်မှာဘယ်လိုနေတယ်လဲဆိုတာကိုအဲ့ဒီနိုင်ငံကိုမိကြီးပေါ်လာတည်ထောင်လာဖြစ်တယ်။ဒါကြောင့်နိုင်ငံတော်တည်ထောင်ပါစေတော့ဆိုပြီးမှဝန်ခံတာဖြစ်တယ်နော်။အဲ့တော့အပလူဒီမဲလို့ရှိရင်ရှင်းလင်းသဘောပေါက်ဖို့ကြည့်တာပေါ့နော်။ကောင်းကင်နိုင်ငံတော်ဆိုတာဘယ်သူကကြည့်တာလဲ။မတေးကအခန်းအန်ဒီမတေးကမှာ30သူများတွေကဒီဘေဟာရီနဲ့ဒီထားလို့40ကျော်တွေ့တယ်ပပတော့30ဒီလောက်ပဲတွေ့တယ်30လောက်လို့တွေ့တယ်။တော့ဖျားတဲ့နိုင်ငံတော်ဆိုတာလေအဲ30ကျော်ပဲတွေ့တယ်။တချို့ကျတော့ချင်းကျန်းစာနဲ့ရေးတာကဘလူးကျန်းနဲ့ရေးထားတာလည်းဒီကိုတော့ကျတော့40ကျော်တွေ့ရတယ်လို့ပြောတာပေါ့နော်။အဲ့တော့ဖျားတဲ့နိုင်ငံတော်ကောင်းကင်နိုင်ငံတော်ဆိုတာကအတူတူပဲ။ဒါပေမဲ့ကောင်းကင်ဘုံဆိုရင်တူသလားလုံးဝမတူဘူးအဲ့ဒါတွေလည်းကြည့်ဖို့အခုတင်းတို့ဆရာတွေတချို့တင်းတို့ဆရာတွေလုံးဝသာမကြည့်ဘူးနော်တကယ်မကြည့်တာဒါကောင်းကင်နိုင်ငံတော်နဲ့ဒီကောင်းကင်နိုင်ငံတော်နဲ့ကောင်းကင်ဘုံမကြည့်ဘူးဆိုတော့အယံကွာချာချက်စီနော်ကောင်းကင်ဘုံကဘယ်မှာရှိလဲပေါ်မှာကောင်းကင်နိုင်ငံတော်ကျတော့ဒီစုဘုရားကကျွန်တော်ထဲမှာရှိတယ်ဒါကြောင့်နိုင်ငံတော်ကတည်ထောင်တာဒါကြောင့်နိုင်ငံတော်ရဲ့အမွေမခံရဘူးဆိုတာနော်ဒီမှာမတ်တော့ဒီအခါကြီးနေအမေလေဟောလာလေကိုကြည့်အောင်နော်လက်ရှိကြည့်အောင်လူပေါင်းတို့ဒီကေတင်ချင်းတို့ရောက်၍သမာတရားကိုသိစေခြင်းကဘုရားခင်အလိုတော်ရှိ၏ဒါကြောင့်ဘုရားခင်ကဘာသိစေခြင်းလဲလူပေါင်းကကေတင်ချင်း
Taking things on a big problem. Kaka Bale. Conking Boom. Kaka Nasan Bale. Conking Nagano. Kaka Bale. Kaka Na. Hold it. Hasun Bumbo. Nasun Nagano. Taking things on a conking boom. Matisha Bobo. Kaka Basura. Conking Boom. Kaka Nasura Bale. Conking Nagano. Conking Nagano. That's in Conking Boom Yobu Baluatele. Taking Chindiaga. Young teacher. That's a Conking Boom Yobu Baluatele. Taking Chingu. Young teacher. Getting critical. Taking Chindiago. A Twitter jungle. Nali Popo de Lu Alum de Gomele. Conking Boom. Dame Conking Nagano Jero. Conking Boom Jero. Getting Chingu Jungiane. Jagore. Conking Boom. Conking Nagano Jero. Bali Sangle. Malo. Kecil, apa boleh dikira? Conking Boom Yobu Baluatele. Getting Chingu. Yung Chile Kabuano. Conking Nagano Yobu Baluatele. Chile Nagano. Era Conking Nagano ka. Joy wa Chimchanda, Chimchama, Chin Ong Min Chin. Era dia tetap hari. Teke Ong Min Bu, teke Bukti tetap mak pihak pun do Chinsia Bu. Jan Mado tu, Gongsa do tu. Tu depan atue mini attention cia. Atu si sebu. Tu depan bu wonder sebu, channel sebu. Mini attention cia tu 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 mahu balik. Krito dengan do tu. Attention cia krito. Dah so. Ketin cia jung di cia pin. Conking Boom Yobu. Conking dengan do kewun bu cia ro. Conking dengan do. Do mau pihak dengan do kewun bu cia ro. Baluatele. Achin le Kong Bu. Na kanchin de cibu. Na kanchin de cire lu. Teyo ma. Di pihak dengan do kewun bu ya bu. Pihak dengan do kewun bu cia ro baluatele. Kong do chin chin bu piro. Piro na kanchin cibu. Na kanchin cibu solusi. Long no me yang bu no. Lấy số ba. Aluro do lấy chín đi. Jim miêu cả thế. Cả biết con đi. Ná thầu chiêm hữu đi. Tô thi siêu thế. Tô thi à thi bỏ nó. Tô thi siêu thế. Cả biết con đi. Rồi thay áo thì cái zip puzo đấy cầm mà below con này zip đi về du lịch cái. Tu thi siêu sura. Cái khai đấy asi sale luôn rồi. Aya ta rồi đã rồi đấy. Kỳ rồi. Là xong rồi. Nhá thì nó ta thì mà cái khai đấy aya ta rồi. Tu thi siêu sura mà. Insara cái đấy. Rồi. Nhá thì cái lúc chín là cả. Aluro do lấy chín đi. Zip miêu ba zip miêu cái cái này con đấy. Na thong chen bu di tu thi siu ke ta yu ko di era ka ti ya kan jin sen ga kan ni de se de yin ma di ka de ba so brahma sa so kan ji sen ga kan ni de se ni ti ya sen ga kan ni de se yin ma di ka no do pi ro le su ba Indi Masga guna thawin Kong sa chindo lakaw Masga gu Nama thawin Jing ching gu lakaw Thayami Thayat kaya
tu ye sakana thore lu ku kong kin nai ngan do mo phaya kin nai ngan ma wi ya ya khon ya da me ke tin chin me ya be ne tan sin do no chi be ne kong kin nai ngan mo phaya kin nai ngan mo lu me ya bu aku ke tin chin ya de so ma nai ngan do the wun bu ko di Myanmarနိုင်ငံကျွန်တော်တို့မြန်မာနိုင်ငံကိုခရီးရည်ကကျူးစားမှုပေါ့နော်ကျူးစားမှုကဲတင်ချင်းရပြီးတော့ပြီးကောင်းပြီးဘုံရင်းတော့ပြီးဆိုမှာဒီနာမှာပဲနော်ဒီဝါကားတိုင်းနာမှာပဲတဝင်းနေနေဒီမှာပဲနေကြတယ်နိုင်ငံတော်ထဲကိုစားဖို့နိုင်ငံတော်ထဲကိုစားမှတ်တယ်ဒီကျိုးစားမှတ်တယ်ကျွန်တော်တို့ရတက်တာပေါ်စားချင်းတယ်အခုတော့ဒီနိုင်ငံတော်ထဲကိုဝင်တဲ့ကဲတင်ချင်းရတော့ပြီးဘာဖြစ်လို့ကဲတင်ချင်းရတယ်တော့ပြီးဟုတ်ကြလားအဲ့ဒါကဲတင်ချင်းရချက်ချင်းတည်တယ်လားလောကမှာအသက်ရှင်တယ်ဒါဆိုဘာလို့လဲဘုရားရဲ့နိုင်ငံတော်ချက်ပြန်ကိုဘုရားဘုန်းတော်ချက်ချက်ကိုပြီးတော့ကောင်းစားတော်သူဖြစ်ဖို့ပြီးတော့ဘုရားစကားနာခံတော်သူဖြစ်ဖို့ပြီးတော့မိမိအသက်တာကိုသူတစ်ပါးကြည့်ခြင်းအဖြစ်ဖယားအဖြစ်တို့ပြောင်းလဲသွားတယ်ဖယားအဖြစ်တို့ချီးလို့ချီးခါရတယ်ဆိုတာကိုတက်တယ်မြင်ဖြစ်ခံစားဖို့ဖြစ်တယ်ဒါကြောင့်လို့ကောင်းကင်နိုင်ငံတော်ကအပေါ်မှာလားအောက်မှာလားတို့ရဲ့ဖြစ်ပါဘယ်သူဖြစ်ပါလဲယုံကြည်သူကဲတင်ချင်းရပြီးတော့ကဲတင်ချင်းရပြီးမှလူဝါကားတယ်မှာပဲတဝိလေလေးမနေဘဲနဲ့နိုင်ငံတော်ထဲမှာဝင်ဖို့ဖယားစကားကိုသာခံတော်သူနော်ဖယားရဲ့ဘုံဘုံသင်ရှားစေတော်သူဖြစ်ဖို့ရအတွက်တန်စင်တော်ဝိညာဉ်တော်အဲ့ဒီဝိညာဉ်တော်အုပ်စုချက်အဖြစ်ဘယ်ချက်ကိုရတော့မလဲကောင်းကင်နိုင်ငံတော်တော့မဟုတ်ဘုရားသခင်နိုင်ငံတော်ဖြစ်လို့တေးတင်ချင်းရပြီးတော့သူကဒီမှာသွားရအောင်သူကတေးမတေးကြဘူးတော့တေးပြီးစင်တယ်တော့မလဲကောင်းကင်ဘုံတော့နော်ဒီကောင်းကင်ဘုံတော့မတေးခင်တော့ကမှတက်စင်တဲ့ချင်းမှာဘာလို့အဲ့ဒါကောင်းစားခြင်းမလို့အဲ့ဒါကျမ်းမာတာမလို့အဲ့ဒါဘုရားဘုရားကိုသင်ရှားစေဖို့မလိုအပ်ဘူးလားဘုရားနိုင်ငံတော်ကျေပြတ်ဖို့မလိုအပ်ဘူးလားဒါဆိုရင်ကောင်းကင်နိုင်ငံတော်ကိုနာခံခြင်းနော်ဒီအကျင့်စာရိတ္တကောင်းမှုခြင်းအကျင့်ကောင်းခြင်းပြီးတော့ဘုရားသခင်စကားကိုနားထောင်ခြင်းအဲ့ဒါလိုနာခံတဲ့လူတွေအတွေ့ဘုရားသခင်နိုင်ငံတော်ထဲမှာဝင်တယ်အဲ့ဒီဘုရားသခင်နိုင်ငံတော်ထဲမှာဘယင်ကပ်တူလဲဘယင်ကပ်တူလဲတခင်ယေရှုတို့အုတ်ချုပ်တော်သူဘယင်ကခင်ယေရှုဖြစ်တယ်သူ့ရဲ့ဥပရိကသူ့ရဲ့တရားကကျမ်းစာဖြစ်တယ်ပြီးတော့သူ့ရဲ့ဒီတကူကပါလဲဆိုတော့ဝိညာဉ်တော်ရဲ့တကူဖြစ်တယ်ကျမ်းစာကသူ့ရဲ့ဥပရိသူ့ရဲ့တကူအာနာကသက်စနောဝိညာဉ်ဖြစ်တယ်အဲ့တော့အခုခရိယန်တွေကြတော့ကဲပြင်ချင်းတော့ပဲတိပြမဟာနိုင်ငံတော်ထဲဝင်ဖို့တော့မပြည့်စုံတော့ဘူးနော်ဒါကြောင့်ကျမ်းစာတက်ချက်မှာဖတ်ဖို့ဆိုတော့မရနိုင်ဘူးအခုကဲတင်စစ်ဆက်ချက်ဖို့ရတယ်သို့တော်လည်းလက်စုပါရည်နဲ့ဝိညာဉ်တော်အဖြစ်ရည်နဲ့ဝိညာဉ်တော်အဖြစ်မွေးဖွားတော်သူကမွေးဖွားတော်သူဤကပေါင်းကင်နိုင်ငံတော်ကိုပေါင်းကင်နိုင်ငံတော်ကိုမဝေရငါအမန်ကသုတိကဒုတိယမွေးခြင်းကိုမခံတော်သူမိဒီကဘုရားသခင်နိုင်ငံတော်ကိုမမီရအဲ့ဒါယောဟန်ခန်းကြီးတော့အငယ်တော့မှာဒီထားတယ်နော်အဲ့ဒီယောဟန်ခန်းကြီးတော့ငယ်တော့မှာဘယ်သူပြောတာလဲဆိုတော့ဒီယောဟန်ကသူ့မျက်နှာနဲ့တိတ်မပြောဘူးနော်ယောဟန်ကသူ့မျက်နှာနဲ့တိတ်မပြောဘူးဥမာဒီမားတဲ့အမျိုးသမီးတော့တခြားယောက်ျားနဲ့ဘာယူတဲ့အမျိုးသမီးလို့ပြောတယ်သူ့နာမည်ပါမလားပါနောက်တစ်ခါဒီဒုနာမှာရှိတဲ့ယောဟန်ခန်းကြီးလေးမှာဒီဒုနာမှာရှိတဲ့အမျိုးသမီးစမာရီအမျိုးသမီးနာမည်ပါမလားမပါဘူးအခန်းကြီးရှိမှာဘာယူတဲ့ဆိုဖန်တဲ့အမျိုးသမီးလေးသူ့ဘာလို့မသိဘူးနာမည်ကြီးထားဘူးနောက်တစ်ခါဒီမျက်စိကတဲ့လူနာမည်ပါမလားတယ်လီတဲ့လူတော့တုံးစင်စင်ဒီပလုံးဘာလဲလေဖြစ်တယ်လို့ပြောရအောင်တော့လာမရှိနိုင်တဲ့လူအဲ့ဒီလူရောနာမည်ပါသလားပါဘူးရောနာမည်စိတ်မပါဘူးသူကြီးတဲ့အချိန်မှာဒါပေမဲ့အခုသူတည်းမွေးဖွားခြင်းအကြောင်းနဲ့ပတ်သက်ပြီးမှ
ati aja nama jithar cici yang no Johan kantito ange tiga ni ciao Johan kantito ange tiga ni ciao no ke aku demi kita demi pasti Johan kantito ange tiga ni macam yang aku kati je Yuda ludo de aya shi do ni ko te ani shi do ကဲဒီတစ်ခါကျတော့နာမည်ဒီမကဘူးဘာလိုမျိုးလဲ crochet ယူဒလိုမျိုး no ယူဒလိုမျိုးအလောက်ကရပါလေဖာရီဆဲတကယ်ကိုကျန်တဲ့ပုဂ္ဂိုလ်ပေါ့နော်ဖာရီဆဲတကယ်ကျန်တဲ့ပုဂ္ဂိုလ်ဖယားဘုရားကြီးတဲ့ကျန်တဲ့ပုဂ္ဂိုလ်လူမျိုးပါပြောတယ်အလောက်ကင်ပါပြောတယ်လောကပြန်ဖတ်ကြည့် nya kha yishu tan do la yue a shi pe အချင်းပါပြောတယ်ဘယ်ချင်းပါလဲ nya kha နော်သူတွားရမယ့်နေရာလေဘယ်သူရှိတွားတာလဲဒီဆိုဒါဆိုအကုန်လုံးတိကျပေါ်ပြနေပြီတို့နာမည်လည်းပြောတယ်လူမျိုးလည်းပြောတယ်နော်သူတို့အလုံးကိုင်ကိုလည်းပြောတယ်ပြီးတော့တွားရမယ့်နေရာကိုလည်းပြောပြတယ်အာဒီတခါတော့အကြီးအကျယ်ကိုသူဘာစကားပြောမလဲမသိဘူးတအားကြီးကျယ်နေပြီစက်ဖတ်ပါသေးတယ် အရှင်ဘုရားကိုတော်ဒီပြတော်မူတော့ဤနမိတ်လက္ခဏာတို့ကိုဘုရားသခင်ဤအခွင့်မရှိနေအဘိတုမြမပြနိုင် ကဲကြည့်တကယ်ကြီးကိုတော့ပြုတော့ဘုဘူးဖယားတကယ်ခွင့်မရှိရင်ဘယ်သူမှဒီကိုတော့လုပ်တဲ့အလုပ်တွေဟာဘယ်သူမှမလုပ်နိုင်ဘူးပေါ့နော်အာသူစကကြီးစကပြေအလားအကျန်းကောင်းတဲ့စကားတွေတုံးပြီးတော့ဖာရီဆဲကတကယ်ကြီးကိုတော့ပြုတော့အမှုကြီးရလေဖယားတာမပါရင်ခမရဒီမှာဖယားမရှိဘူးဖယားတာမရှိခဲ့ဘူးဆိုဘယ်သူမှဒီလိုမလုပ်နိုင်ဘူးခမရပြုတဲ့အမှုကိုကြည့်ချင်တယ်ခမရဖယားတာဖြစ်တယ်ဆိုတော့ကျွန်တော်ကြည့်တယ်ဆိုမှဖတ်ကြည့်အောင်စက်ဖတ်ကြည့်အောင် နာနန်ဒီကိုအကျွန်ုပ်တို့ဒီထောက်ရွေးကိုတော်ဒီဘုရားသခင်ထံတော်မှကြွလာတော်မူတော့ဆရာဖြစ်ကြောင်းကိုတည်ကြပါ၏ဟူလျှောက်တော်ယေရှုကဒုတိယမွေးခြင်းကိုမခံတော့သူကြီးကဘုရားသခင်၏နိုင်ငံတော်ကိုမမြင်ရဟုငါအမှန်ဒီလူမိတ်တော် အဲ့ဒါကိုမကြည့်တဲ့လူကနော်ဒုတိယမွေးချင်းကိုမခံတော့သူကြီးကကောင်းပြင်မုံရဟုတ်တယ်လားဟုတ်လားကဲတေချာစင်းစားတော့တေချာစင်းစားပြောပြသူကယေရှုကိုတအားချီးမြှောက်တယ်တအားချီးမြှောက်တယ်ကိုရိုပြုတ်တဲ့အမှုတွေကိုကြည့်ချင်အဖြစ်ကိုရိုဟာနော်ဒီဖယားတခင်ရှိရနေကြွလာတဲ့သူဖြစ်တယ်ဆိုတော့ကျွန်တော်သိပါတယ်ကိုရိုပြုတ်တော့ဟိုဟာဒီမလုပ်နိုင်ဘူးကိုရိုဟာပေါင်းဒီကောင်းကင်ဘုံနဲ့စစ်တက်လာတဲ့ကြွလာတဲ့ဖယားဖြစ်တယ်ဆိုတော့ကြည့်တယ်တဲ့ဒါပေမဲ့ယေရှုကဝန်တာလားကျေးဇူးတင်လားမတင်တဲ့ပြင်ဘာပြောလဲဒုတိယမွေးချင်းကိုမခံရင်တော့လုံးဝတော့ကောင်းကင်နိုင်ငံတော်ကိုရမှာမဟုတ်ဘူးတဲ့ဟုတ်ပြီကောင်းကင်ဘုံမဝင်ရဘူးမဝင်ရတာလားကောင်းကင်နိုင်ငံတော်မဝင်ရတာလား ကောင်းကင်နိုင်ငံတော်မြင်ရတာ ဟုတ်ပြီအဲ့ဒါကိုပိုင်းချင်တယ်ကိုယူကြည့်နေတော့ကောင်းကင်ဘုံကိုမတွားရတာလားကောင်းကင်နိုင်ငံတော်ကိုမဝင်ရတာလား ကောင်းကင်နိုင်ငံတော်ကိုမမြင်ရတာ ဒါဆိုငရဲတော့မလားကောင်းကင်တော့မလားလေတော့မလဲကဲတချို့ကောင်းကင်ဘုံလို့ပြောတယ်တချို့ကောင်းကင်နိုင်ငံတော်လို့ပြောတယ်သူကကောင်းကင်ဘုံတော့မလားကောင်းကင်ဘုံကိုမဝင်ရတာလားကောင်းကင်နိုင်ငံတော်ကိုဝင်ရတာလား ကောင်းကင်နိုင်ငံတော်ကိုမမြင်ရတာ ကဲကောင်းကင်နိုင်ငံတော်ဆိုတာငရဲနဲ့ဆိုင်သလားကောင်းကင်ဘုံနဲ့ဆိုင်သလားကောင်းကင်ဘုံသားတွေကဘယ်ထဲဝင်ရမလဲကောင်းကင်နိုင်ငံတော်ကဲမှာမရဘူးသူကယေရှုကသူ့ကိုကယ်တင်ပြီးပြီဒါပေမဲ့တေရောမကယ်တင်ဘူးအသက်ရှင်တဲ့အတွက်ကြောင့်ဘယ်နိုင်ငံမှာဝင်ရမလဲကောင်းကင်နိုင်ငံတော်မှာကောင်းကင်နိုင်ငံတော်ဝင်ရင်ဘုရားစကားနားမထောင်လို့မရဘူးဘုရားစကားနားထောင်လာပြီဖြစ်တဲ့အတွက်ကြောင့်ကောင်းကင်နိုင်ငံတော်ဝင်တဲ့လူမှန်တရားကောင်းစားဖြစ်တယ်လို့ပြောဒါကြောင့်ကောင်းကင်ဘုံနဲ့ကောင်းကင်နိုင်ငံတော်မတည်ရင်ကျမ်းစာဖတ်တဲ့အခါမှာလုံးဝအစမပြေတော့ဘူးနော်မခွင့်ချနိုင်ဘူးဆိုရင်တော့အစင်ကိုမပြေတော့ဘူး